ဗိုးတိုင်းဒေသကြီးဘကိုးခင်ပြင်ကြိုင်းနှင့်ပြည်သူ့ဆက်ဆိုင်ဦးစီးဌာနကကြီးမှုဖွင့်လှစ်သည့်ရုံးသားရည်နာနည်းတင်နန်းတင့်မင်းဆောင်2024ဖွင့်ပွဲကိုယနေ့နေ့9နာရီကဘကိုးခင်လူမှုအခြေပြုဘိုးဌာနကွန်မတီစင်တာခန့်မှန်း၌ကျင်းပခဲ့တယ်လို့သိရပါတယ်။ရှေ့ဦးစွာခရင်ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆိုင်ဦးစီးဌာနလက်ထောက်ညွှန်ကြားမှုဒေါ်ချစ်ချစ်တန်းကတင်နန်းဖွင့်မှာစကားပြောကြားရာတွင်ခရင်တွင်းရှိဝန်ထမ်းများအနေဖြင့်ဌာနကြီးရည်မှန်းချက်တာဝန်များကိုဆောင်ရွက်ရာတွင်မှန်ကန်တိကျသောရုံးလုပ်ငန်းများဖြင့်အထောက်အကူပြုဆောင်ရွက်နိုင်မှသာအကောင်ဆုံးအထီးရောက်ဆုံးအကျိုးတရားများနှင့်အချိန်မီပြည့်ပြည့်စုံစွာဆောင်ရွက်နိုင်မည်ဖြစ်ကြောင်းစာထားသူစာမှတ်ပုံတင်ပုံစာရေးပုံရင်းနှီးများဤစနစ်ကြမှသာပုံမထီရောက်အောင်မြင်မှာဖြစ်ကြောင်းတမတ်ဤစနစ်များနှင့်အညီပုံစံကျနာသောရေးသားဆောင်ရွက်နိုင်စေရန်ရည်ရွယ်ကတင်နန်းဖွင့်လှစ်ရခြင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်။အဆိုပါတင်နန်းတွင်ခရိုင်တွင်းရှိဝန်ထမ်း25ဦးကတိုင်းဒေသကြီးညွှန်ကြားရေးမှူးနှင့်အရာတန်းဝန်ထမ်း4ဦးနှင့်အတူနိုင်ငံဝန်ထမ်းတက္ကသိုလ်အောက်မြန်မာပြည်မှနီးပြဆရာဆရာမများဘုကိုခရိုင်စေစစ်ဦးစီးဌာနမှခရိုင်ဦးစီးမှုတို့ကဧပြီလ4ရက်နေ့မှ6ရက်နေ့ထိ3ရက်ကြာတင်ကြားပို့ချပေးသွားမည်ဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုခရိုင်ပြည်ဆက်မှပေးပို့ထားခြင်းဖြစ်ပါတယ်။